အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျခொနီယာသားသမီးအားလုံးမင်္ဂလာပါဆရာကတော့ဘီရင်ရရာဆရာထူးမြတ်အောင်ဖြစ်ပါတယ်เนาะဆရာဒီနေ့ပေါ့เนาะငွေဝင်2 3 3ပေါက်စီတဲ့ရရာလေးကိုဆရာပြောပြပေးတော့မှာဖြစ်ပါတယ်เนาะငွေဝင်ခြင်းတဲ့လူတွေ2 3 3ပေါက်ခြင်းတဲ့လူတွေเนาะစီရောင်းကောင်းခြင်းတဲ့လူတွေ online shop ရောင်းကောင်းခြင်းတဲ့လူတွေအရောင်းဝယ်ကောင်းခြင်းတဲ့လူတွေနော်ငွေကြေးအဆင်ပြေခြင်းတဲ့လူတွေနော်ငွေများများဝင်ခြင်းတဲ့လူတွေငွေဝင်ကျန်းခြင်းတဲ့လူတွေဒီရတရားလေးကိုတည်တည်ဆဲဆဲလိုက်ပါဆောင်ရွက်ပါနော်ငွေဝင်လာပါလိမ့်မယ်2 3 3ပေါက်ခြင်းတဲ့လူတွေလည်း2 3 3ပေါက်လာပါလိမ့်မယ်နော်အဓိကတော့ကိုကထိုးတိုင်းလွဲနေတဲ့လူတွေပေါ့နော်2 3 3ကိုထိုးတိုင်းလွဲနေတဲ့လူတွေတို့ပေါ့နော်ဆရာတို့တပတ်အတွင်းမှာပဲ2 3 3ပေါက်စီတဲ့ရတရားလေးကိုအစွမ်းထက်ရတရားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်နော်ဒီရတရားလေးကိုမပြုတ်လုတ်ခင်မှာနော်ဆရာရဲ့ဒီဗီဒီယိုထူးမြအောင်ဆိုရယ် page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါဒါမှဆရာတည့်ရက်တစ်ခါတင်ပေးတဲ့ရတရားလေးကိုတွေ့ရမှာဖြစ်ပါတယ်ဆရာတည့်ရက်တစ်ခါတင်ပေးတဲ့ရတရားလေးကိုဒါတည်တည်ချာချာလေး like လုပ်ပါနော်ငွေဝင်လာပါလိမ့်မယ်စီးပွားတက်လာပါလိမ့်မယ်2 3 3ပေါက်လာလိမ့်မယ်ဈေးရောင်းကောင်းလိမ့်မယ်ငွေဝင်ကျန်းလာပါလိမ့်မယ်ဆရာအာမခံပါတယ်နော်ဆရာရတရားလေးတွေကကုသိုလ်ပြုရတရားလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်နော်ငွေလဲဝင်သေးတယ်အဖက်ဖက်ကနေပြီးတော့လဲငွေဝင်လာသေးတယ်အရက်ဆယ်မျက်နှာနေပြီးတော့လဲငွေဝင်လာသေးတယ်အရန်ကုသိုလ်လဲရတယ်အရန်လဲငွေဝင်သေးတဲ့ရတရားလေးဖြစ်ပါတယ်နော်ဆရာဒီရတရားလေးကိုမပြောပြခင်ပါဘောနော်ဆရာတင်ချာမှာကျင်တာဘောနော်ဒီရတရားလေးကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါ share ပြီးတော့မှဒီရတရားလေးကိုပြုလုပ်ပေးပါနော်ပြီးခொနီယာသားသမီးကိုမျှဝေပေးပါကိုလဲကုသိုလ်ရပါတယ်ငွေလဲပို့ဝင်စီပါတယ်နော်ဒီရတရားလေးကိုဘောနော်ဆရာတို့ရှင်းရနေဘောနော်ရှင်းရက်လေးလာ2020မှာပြုလုပ်ရမှာဖြစ်ပါတယ်เนาะရှင်းရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်เนาะပြုလုပ်ရမယ့်အချိန်ကမနက်9နာရီကနေမနက်17နာရီခွဲအတွင်းပြုလုပ်လို့ရပါတယ်မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုအခုဆရာပြောပြတဲ့ရည်ရာကိုပြုလုပ်လို့ရပါတယ်ဘယ်လိုလုပ်ရမလဲဆိုတော့ဗောနော်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုစွန်းထမင်းနဲ့တကွဗောနော်လက်ဖက်တုပ်ကတ်လူမယ်လက်ဖက်တုပ်เนาะလက်ဖက်တုပ်ကတ်မယ်ဘယ်လိုတုပ်တုပ်ရလဲကိုအစင်ပြေလို့တုပ်လို့ရတယ်လက်ဖက်တုပ်ဖြစ်ရင်ပြီးတော့ဆရာတို့လက်ဖက်ချောင်းနဲ့ပေါ့နော်ရင်နွေးကြမ်းတစ်ခွက်ကတ်မယ်နော်ကတ်ပြီးသွားဆိုတာနဲ့ကတ်ပြီးပြီဆိုတာနဲ့ဆရာတို့စီမီအဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားကိုပူဇော်မယ်နော်ဖျောင်းနိုင်အဖြူရောင်တစ်တိုင်ပူဇော်မယ်ပူတော်ပြီးပြီဆိုတာနဲ့ပေါ့နော်မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုနော်တပည့်တော်ကြီးနော်ကြီးညိုတရားများစွာများဖြစ်ပေါ့နော်လက်ဖက်တုပ်နော်ရင်နွေးကြမ်းကတ်လူပါတယ်ကတ်လူပါတော့စေတနာတရားတရားမေတ္တာများကြောင့်တပည့်တော်ကြီးငွေဝင်ပါသေးနော်ကိုဖြစ်ချင်တာဆူတောင်းလို့ရတယ်2 3 3ပေါက်ပါသေးဈေးရောင်းကောင်းပါသေးစသည်ဖြစ်ပေါ့နော်ကိုဖြစ်စေခြင်းတဲ့ဟာကိုဆူတောင်းလို့ရပါတယ်နော်အိမ်ရောက်ထွက်ခြင်းတဲ့လူတွေခြံရောက်ထွက်ခြင်းတဲ့လူတွေ2 3 3ပေါက်ခြင်းတဲ့လူတွေကိုဖြစ်ချင်တာလေးတွေဆူတောင်းလို့ရတယ်နော်ကုသိုလ်လည်းရတယ်ငွေလည်းဝင်စီတယ်အရန်အစွမ်းထက်တဲ့ရတရားလေးဖြစ်ပါတယ်နော်ဆရာတို့တပတ်အတွင်းမှာပဲတိတိတတ်တာကိုငွေဝင်စီတယ်2 3 3ပေါက်စီတယ်နော်ဆရာအာမခံပါတယ်ဆရာရတရားလေးတွေကဆရာတေချာတွက်ချက်ပြီးမှာပေါ့နော်ဆရာရတရားပေးတာမို့လို့ငွေလည်းဝင်စီတယ်ကုသိုလ်လည်းရသေးတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်နော်ပြောဆရာဆောင်းရံရှောင်းရံလေးနဲ့အချိုးပေးကဏ္ဍလေးလည်းပြောပေးပါမယ်နော်ဆရာစီမှာပေါ့နော်ဒီလေးလပိုင်းအတွက်ပေါ့နော်ငွေဝင်ကျန်းကျင်တဲ့လူတွေရေတရာလာအပ်လို့ရပါပြီအဆောင်တွေပိုင်းလည်းလာဝယ်လို့ရပါတယ်ဆရာစီမှာရေတရာအပ်တဲ့လူတွေအကုန်လုံးကိုဆရာကငွေဝင်စီရင်အာမခံပါတယ်အာမခံပြီးတော့ဆရာရေတရာပြုလုပ်ပေးရဖြစ်ပါတယ်အချင်းရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအကုန်လုံးဆရာရေတရာပြုလုပ်ပေးပါတယ်နော်ငွေဝင်ကျင်တဲ့လူတွေ2 3 3ပေါက်ချင်တဲ့လူတွေဆရာနဲ့ကန်ဆက်ချင်တဲ့လူတွေကန်တူအချိုးပေးချင်တဲ့လူတွေနော်ငွေများများဝင်နေတဲ့လူတွေငွေဝင်ကျန်းနေတဲ့လူတွေဆရာစီမှာရေတရာလာအပ်လို့ရပါပြီဆရာစီမှာရေတရာအပ်မယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger မှာလာမေးလို့ရပါတယ်เนาะဆရာဒီ Page Messenger တစ်ခုပဲသုံးပါတယ်အကောင့်အတုတွေရှိလို့တတိထားရပါเนาะဆရာရဲ့ Viber ဖုန်းနံပါတ်လေးတွေဒါမှမဟုတ်ဆရာရဲ့ Page ဒီ Page Messenger မှာလာမေးလို့ရပါတယ်เนาะဆရာစီမှာရေတရာလာအပ်လို့ရပါပြီဆရာငွေဝင်စီရဲ့အာမခံပါတယ်ဆရာတို့ဒီရတရားလေးကို10ရက်နေမှာပြုလုပ်ရမှာဖြစ်ပါတယ်10ရက်နေတရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်နော်ဆရာတို့10ရက်နေမှာရှောင်ရမယ့်ဟာပေါ့နော်10ရက်နေမှာရှောင်ရမယ့်ဟာပေါ့နော်ဆရာတို့နော်အမဲသားမစားပါနဲ့10ရက်နေတရက်လုံးအမဲသားရှောင်မှာအမဲသားလုံးဝမစားပါနဲ့ပြီးတော့ဆရာအချိုးပေးကဏ္ဍလေးပြောပြပါမယ်အချိုးပေးကဏ္ဍလေးကတော့စုံကဏ္ဍလေးတွေဖြစ်ပါတယ်1 4 6 8 3ည2 3 3 3ထိုးရလူတွေအတွက်အချိုးပေးကဏ္ဍလေး1 4 6 8 3ညအဲ့ဒီကကိုကြိုက်တဲ့ကဏ္ဍတစ်လုံးကိုပတ်ပြီးတော့လဲထိုးလို့ရတယ်1 4 6 8 3ညကိုခွေပြီးတော့လဲထိုးလို့ရပါတယ်
เนาะเสียกะแหนไปได้เสียတော့မဟုတ်ပါဘူးဒါမဲ့เสียကเนาะဟိုအာယုံမှာပေါ်တဲ့အကျိုးပေးကနန်းလေးတွေကိုခုနှစ်ရာသာသမီးကိုเสียမျှဝေပေးရဖြစ်ပါတယ်ကိုညံရှိတယ်လို့အကျိုးပေးကနန်းလေးတွေကိုအသုံးချလို့ရပါတယ်စုံကနန်းလေးတွေဖြစ်ပါတယ်1 4 6 8 3ညဖြစ်ပါတယ်เนาะဒီရတရားလေးကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါเนาะဆရာတို့ share ပြီးတော့မှလုပ်ပါတိတိတတလေးငွေဝင်လာပါလိမ့်မယ်เสียအာမခံပါတယ်เนาะဒီရှိရနေမှာပေါ့เนาะလက်ဖက်တုပ်ရင်သွေးချမ်းရတရားကိုပြုလုပ်ကြတဲ့ခုနှစ်ရာသာသမီးအားလုံးဆရာမေတ္တာတတ်ကြောင်းမလို့ပေါ့เนาะငွေဝင်ကြပါလေနော်ဖရာတရားကျေးဇူးကြောင့်မလို့ငွေဝင်ကြပါလေငွေဝင်ကျမ်းကြပါလေတူတီတူတီပေါက်ကြပါလေဈေးရောင်းကောင်းကြပါလေအလောက်ကိုင်းနေနော်စီးပွားရေးတွေအကုန်လုံးအဆင်ပြေကြပါလေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ